ောမယ်လူလာမနေခင်မှာလို့ရှေဦးဆောင်နှုတ်ဆက်ကြချင်ပါတယ်ဖခင်ကျေးဇူးတော်ကြောင့်တစ်ခါတည်းလည်းပြီးတော့ဖခင်ရဲ့နှုတ်ဘက်တော်ဝင်လာတဲ့ခွန်ကိုလည်းဖခင်ကျေးဇူးတင်တယ်အဲဆေဦးပေါ့နော်ကျွန်တော်ပြောချင်တာပေါ့နော်ဒီမနက်မှာပေါ့နော်ဖခင်ရဲ့အကြောင်းအရာကိုဝင်ငါဖို့အတွက်မြင်ခင်ကျွန်တော်တို့အများလို့လို့ပြင်ဆင်မှုဆိုတာလူတိုင်းလူမှာရှိရပေါ့နော်ဒီလိုပဲဒီလိုပြင်ဆင်မှုတွေနဲ့တူကျွန်တော်တို့ဖခင်ဖြစ်နေတဲ့လူသားတွေကိုယ်တိုင်လည်းပြင်ဆင်ရမယ်ကျမတို့ကိုဖန်ဆင်းတယ်ဖះကိုယ်တိုင်လည်းကျမတို့မဖန်ဆင်းနဲ့ရစပြီးတော့ပြင်ဆင်ရအဲ့ဒီ need to ဆိုပါပဲဖះတခင်ကိုတော်လန်ပုံကန်နဲ့စနိုင်ရလဲပေါ့နော်သူကကျမတို့ကိုမဖြစ်စည်းပြင်ပါစပြီးတော့ကျမတို့ဝေးရနေစပြီးအခုချိန်ဒီအသက်ရွယ်ရောက်တဲ့အချိန်သူတို့ကဘယ်လိုဖြစ်စည်းရမလဲဆိုပြီးတော့သူကအမြဲလိုလိုပေါ့နော်ဘယ်လိုပြောလဲတွေးတောတယ်အဲနောက်တစ်ခုကပေါ့နော်စီစဉ်အစီအစဉ်တွေချမှတ်ထားတယ်ပေါ့နော်အဲကျမတို့အဲ့ဒီအစီအစဉ်ထဲမှာပေါ့နော်ကျမတို့ကမရောက်ဖို့အတွက်အခုချိန်မှာပေါ့နော်ကျွန်မနှုတ်ကပတ်တော်ကိုအကြောင်းအရာလေးတစ်ခုနဲ့ဝင်ကားခြင်းနဲ့နှုတ်ကပတ်တော်ဝင်ကားခြင်းမှာနှုတ်ကပတ်တော်တက်စီလာဆက်ကြပါဘူးအဖတ်ပြတဲ့ခင်ကျေးဇူးတင်ပါတယ်မနေ့ကင်းချိန်တိုင်းမှာဖျားတခင်ဤကျေးဇူးတော်တက်တဲ့ကြောင့်ဤသမီးတွေဖျားတခင်နှုတ်ကပတ်တော်ကိုတစ်ခါပြန်လည်ပြီးတော့ဝင်ကားနိုင်တော့ခုကိုပြည့်ရအတွက်ကျေးဇူးတင်ပါတယ်ပါဝင်ကားမဲ့ဤသမီးနှုတ်ဆက်ပစ္စည်းကိုဖျားတခင်ပိတ်သိပ်ပေးတော်မူပါဤသမီးပြောကြားခြင်းမဟုတ်ပဲဖျားတခင်ပြောကြားခြင်းမူရာဖြစ်ပေါ်ရန်အတွက်လည်းဆောင်မတော်မူပါကျွန်တော်မဲ့တာသမီးတို့တရားစီအသက်တာ၌ဤဆက်စရာဖြစ်ပြီးတော့ဤဝတ်ပုပ္ပကျင်စလည်းဆုံးတဲ့အောင်စာလမနဲ့နဆက်ချင်မှာကင်ဝေးပြီးအကောင်းမှုဆုံးဝင်ကပြီးဟောကြားနိုင်တော့ခုကိုပေးပါမယ်ကြောင့်ယေရှုခရစ်နာမတော်ကိုမြည်ပြုလက်ရေတိလင်းမြတ်စွာဘုရားဆက်ကဲ့အစာပြုအပ်ပါသည်ပါအာမင်ဒီနေ့ကျွန်မပြင်ဆင်လာတဲ့ခေါင်းစဉ်လေးကိုဘယ်လိုပေးထားလဲဆိုဘယ်လိုပေးထားလဲဆိုတော့စာရန်ကိုဘယ်လိုအနိုင်ယူမလဲပေါ့နော်ကျွန်မတို့အခုချိန်မှာတော့ကျွန်မတို့ကတော့လက်ရှိတရားမှာတော့မောင်မိုက်တဲ့အကြောင်းနဲ့စာရန်ကိုဘယ်လိုအနိုင်ယူလဲဆိုပြီးကျမတို့ပြောမယ်။ကျမတို့တက်တာမှာစာရန်ကိုဘယ်လိုနိုင်ယူလဲဆိုမယ်။ဒီခါလေးကျရင်ကျမတို့ကိုယ်တိုင်စာရန်ဖြစ်သွားတတ်တယ်။ကျမတို့ရဲ့နှလုံးတွေးတောခြင်းစဉ်းစားခြင်းအဲ့တိုင်မှာပြောမယ်ဆိုပေါ့နော်။အဲ့တိုင်မှာအဆင်မပြေမှုတွေကြုံလာတဲ့အခါမှာပေါ့နော်ကျမတို့စာရန်ကိုပဲပုံစားတယ်။အဓိကစာရန်ကကျမတို့ကိုယ်တိုင်နဲ့ဖြစ်တတ်တယ်ကြ။ဘာဖြစ်လို့လဲဆိုတော့ကျမတို့အသက်တာမှာတွေးတောခြင်းစဉ်းစားခြင်းလှုပ်ဆောင်ခြင်းအမှုရာတစ်ခုစီလာတာတခါတလေကြာမာယွန်းနဲ့အဲ့ဒီမာယွန်းနဲ့အရာတိတိလေးကနေစပြီးတော့စာရင်ကျမတို့ကအခွင့်ပေးတယ်။ဒါကြောင့်မလို့ရှိဥစွာပဏာမစံစားတဲ့မြတ်တဲ့ဘက်ကိုကျမဖတ်ကြားပါမယ်။ဧဖက်ဩဝါဒစာခန်းကြီး9အပိုင်းငယ်14ဧဖက်ဩဝါဒစာခန်းကြီး9အပိုင်းငယ်14အိပ်ပျော်သောသူမျိုးလောတေခြင်းမှထမြောက်လောတို့ပြုလင်ခွတ်တော်သည်အလင်းကိုတင့်အားပေးတော်မူလိမ့်မည်တဲ့။ခွတ်တော်ကအလင်းကိုပေးခြင်းနဲ့ကျမတို့ကိုယ်တိုင်အိပ်ပျော်နေတယ်။ကျမတို့ကိုယ်တိုင်ကုထင်ကြီးကျမတို့အားလုံးကတေခြင်းကနေမထမြောက်သေးဘူးခရစ်တော်ကျမတို့အလင်းပေးဖို့အရင်ခတ်ခဲ့တယ်။ဒါကြောင့်မို့ဒီကြားရနဲ့ပတ်သက်ပြီးပေါ့နော်အသင်းတော်ဖတ်ခင်ကြီးဖြစ်တဲ့မာတင်လူသားကပြောလဲဆိုတော့သူရေးထားတဲ့တရားဟောချက်တခုမှာပေါ့နော်မာတင်လူသားသူနှိမ့်ံပြောထားတဲ့အရာလေးမှာသူပြောလဲဆိုတော့အကြောင်းအရာလေးတခုကိုသူပြောတယ်။ဒီကြားရလေးကဆိုရင်မာတင်လူသားသူရေးထားတဲ့အကြောင်းအရာလေးမှာဆိုရင်သူအားတဲ့ပေါ့နော်ဒီဒီသူ့အကြောင်းအရာလေးကိုသူဘယ်လိုပြောလဲဆိုတော့တခါပေါ့နော်ဒီပေါ့နော်နှစ်ဆိုးတွေအစည်းအဝေးပြုလုပ်တယ်ပေါ့နော်ဒီစာရမာနဲ့အစည်းအဝေးပြုလုပ်တယ်ကျမတို့ကောင်းကင်မှာဖျားသခင်ကအစည်းအဝေးပြုလုပ်တာမဟုတ်ဘူးစာရမာနဲ့ကိုယ်တိုင်ကလည်းကျမတို့မဖြစ်စည်းခင်အစည်းအဝေးပြုလုပ်တယ်အစည်းအဝေးပြုလုပ်ပြီးမှတည်တည်ချာချာ၊ကွင်ချက်ချက်၊ကဲချက်ချက်ပြီးမှသူကလှုပ်ဆောင်တာပေါ့နော်ဖျက်စည်းတာပေါ့ကျမတို့အသက်တာတွေကိုစာရမာနဲ့ကအစည်းအဝေးတစ်ခုပြုလုပ်တယ်အဲ့ဒီအစည်းအဝေးမှာတဲ့ပထမဦးဆုံးပေါ့ကျမတို့ဘာတွေ့ရလဲဆိုတော့ပေါ့နော်ဒီသူ့ရဲ့ငယ်သားကြောက်ကတပည့်တယောက်ကလာပြီးတော့စာရမာနဲ့ကိုသူတို့လှုပ်ခဲ့တဲ့အရာကိုတင်ရတယ်တင်တဲ့အခါမှာဒီပထမဦးဆုံးသူစာရမာနဲ့ရဲ့တပည့်ကပြောလဲဆိုတော့သူတဲ့လူတစုကိုပေါ့နော်ဒီပေါ့နော်လူတစုကိုသူကဖျက်ဆီးခဲ့တယ်ပေါ့နော်ဒီတားရဲတွေရှိရနေတာသူပို့ဆောင်နေတဲ့ဒီယုံကြည်သူခရစ်ယာန်တစုပို့ဆောင်နေတဲ့အဲ့လိုပို့ဆောင်တဲ့အခါမှာသူတို့တွေအားလုံးပျက်စီးပြီးတော့တေးချေကုန်နေဆိုပြီးတော့စာရမာနဲ့ကသူ့ရဲ့အဲစာရမာနဲ့ရဲ့တပည့်ကဒီပေါ့နော်မာနက်ကိုသူကပြန်ပြောတယ်သူ့ရဲ့ဆရာကိုပေါ့နော်ပြန်ပြောတဲ့အခါမှာဟုတ်လားတဲ့စာရမာနဲ့ကဒါဆိုရင်လည်းသူတို့တွေအကုန်လုံးဘယ်လိုဖြစ်သွားလဲသူတို့တွေအကုန်လုံးကကဲ့တင်ကြသွားတယ်တဲ့ကဲဒုတိယတစ်ခါတပည့်ကြောက်ကလည်းဒီလိုပဲတစ်ခါစာရမာနက်ကိုအဲဒီပေါ့နော်သူ့ရဲ့ဆရာဘယ်လိုပြောလဲဆိုတော့ဒီခရစ်ယာန်တွေတစုကိုတဲ့လီမွန်တင်မောတစီစီးသွားတဲ့တင်မောတစီကိုတဲ့လီမွန်နိုင်းနေကြားထဲမှာတဲ့လီမွန်နိုင်းလီမွန်နိုင်းကြအောင်သူလုပ်တယ်တဲ့ပြီးတော့တဲ့ဒီတင်မောယူနှိမ့်မြုပ်သွားလုပ်တယ်သူတို့တွေလည်းကြောက်ကြောက်လက်အားနဲ့သူတို့တွေပေါ့နော်ဆုတောင်းကြပြီးတော့တည်ကြည်စားတည်သွားကြတယ်တဲ့ကဲဒါဆိုရင်နောက်ဆုံးတော့ဘာဖြစ်လဲတဲ့စာရမဏေကမေးရခါနောက်ဆုံးတော့သူတို့တွေအလုံးကကတိချင်းကိုရရှိသွားတယ်တဲ့ဒီအချိန်မှာစာရမဏေကသူတစ်ဖက်နဲ့ဆလုံးမေးရခါမှာသူလုံးဝပုံဝင်မကြဘူးသဘောမကြဘူးနောက်ဆုံးချိန်တတိယအချိန်ပေါ့နော်ဒီတစ်ဖက်ကြောက်ကြကြတော့တဲ့ကျွန်တော်ကတော့တဲ့အဲ့လိုမဟုတ်ဘူးတဲ့ဒီခရစ်ယာန်ယုံကြည်သူအလုံးလုံးလုံးဆယ်နှစ်လုံးလုံးမှာတဲ့
တက်တောက်တက်တာနဲ့ကောင်းကောင်းမွန်မွန်နေထိုင်စေခဲ့တယ်တဲ့ဒီလိုပဲတက်တောက်တက်တာနဲ့ကောင်းကောင်းမွန်မွန်နေထိုင်စေခဲ့တယ်တဲ့ဒီဆယ်နှစ်ပတ်လုံးပေါ့နော်ဆယ်နှစ်ပတ်လုံးမှာဆိုရင်ဒီတပည့်တွေဟာဆိုရင်တို့ဟာပြင်းကြီးပြင်းရွက်တွေဖြစ်လာတယ်ပြင်းလာတယ်ပေါ့နော်တဖြည်းဖြည်းနဲ့တို့ဟာဆိုရင်အဲဖယားကိုအားကိုးမှုနည်းလာပြီးတော့နောက်ဆုံးမှာကျွန်တော်ရဲ့လူတွေကိုဖြစ်သွားကြတယ်ဆိုပြီးတော့ဒီဆာလမန်ကသူ့ရဲ့ဆရာကိုပြန်ပြောတဲ့အခါမှာသူ့ရဲ့ဆရာဆာလမန်ကကောင်းကောင်းကြည့်အရင်ကိုကြိုက်နေတဲ့ပြီးကြိုက်တယ်တဲ့ဒီလမ်းကြောင်းကိုဒါကြောင့်မို့ကျမတို့ဒီပေါ်တော့ဒီကြောင်းနဲ့ပတ်သက်ပြီးကျမတို့အသက်တာမှာဆာလမန်ကကျမတို့နီးဟောင်းနေမတုံးတော့ဘူးခက်ခဲခြင်းနဲ့ကြက်တဲခြင်းနဲ့မတုံးတော့ဘူးကျမတို့ရဲ့စိတ်ထဲမှာနှလုံးထဲမှာ तू ကအကောင်းမှုဆိုပြင်ခြင်းဆိုတဲ့အရာတွေလူကူချင်းအစီပြင်းချင်းဆိုတဲ့အရာတွေကျမတို့ရဲ့နှလုံးထဲမှာသူထည့်ပြီးထည့်ပြီးတော့ကျမတို့ရဲ့အသက်တာမှာပေါ့နော်ဖះကိုဒီလိုမျိုးဝတ်ကျုပ်ကွဲရမှာပြင်းပြီးသွားအောင်လို့မျိုးမျိုးလှုပ်ဆောင်တော့တယ်ဒီအချိန်မှာဆိုရင်နောက်ဆုံးမှာဆိုရင်ယုံကြည်သူအားလုံးမှာဆိုရင်ဒီဆာလမန်နဲ့ရဲ့ထောင်ချောက်ကနေလွတ်မြောက်ဖို့အတွက်ကျမဒီအကြောင်းအနေနဲ့ပထမဦးဆုံးဝင်ကားခြင်းနဲ့ယုံမဩဝါဒစာခန်းကြီးစနစ်အပိုင်ငယ်စက်တင်မှာဆိုရင်အားထုတ်ခြင်းအရာမှာပြင်းခြင်းမရှိပဲလက်စိတ်တန်းတဲ့ပြင်တခင်ပြားကြီးအလိုလိုကိုလိုက်ယူအားထုတ်ကြလို့တဲ့တခင်ပြတ်တော်ကိုယ်တိုင်ကမပြင်းဘူးအားထုတ်ခိုင်းရင်ဒါကြောင့်မို့တခင်ပြားရဲ့အလိုလိုတိုင်းကျမတို့အသက်တာမှာအားထုတ်တတ်ဖို့အရင်ကိုလိုအပ်တယ်ဒီလိုပဲလူတိုင်းလူလိုမှာကျမတို့ကမှအားနည်းချက်တွေကိုရှိရတယ်အဲ့ဒီအားနည်းချက်တွေပေါ့နော်ကျမတို့ဟာဆိုရင်ခွတ်တော်ဖျားတခင်နဲ့သူသွားလာနိုင်တယ်ဒီလိုပဲစာရမဏ္ဍမှာလည်းအားနည်းချက်ရှိတယ်အဲ့ဒီအားနည်းချက်ကိုပေါ့နော်ကျမအဲဒီအကြောင်းအလေးကိုပေါ့နော်အဲဘာနဲ့လဲပြောမလဲပို့ဆိုပေါ့နော်ဒီအားနည်းချက်တွေကိုကျမတို့ကစာရမဏ္ဍောက်တက်တဲ့အာနတ်ချက်တွေသိရှိဖို့အတွက်ပေါ့နော်ကျွန်မအကြောင်းအရာလေးတစ်ခုနဲ့ဒီပေါ့နော်စာရမဏ္ဍရဲ့ယုံဘယ်လိုအနိုင်ယူလဲဆိုပြီးတော့ခေါင်းစဉ်အောင်မှာကျွန်မအကြောင်းအရာလေးတစ်ခုနဲ့အကြောင်းအရာလေးလေးခုနဲ့ကျွန်မပြောသားခြင်းနဲ့ပေါ့နော်ဒီအကြောင်းအရာလေးကဆိုနံပါတ်1တစ်ချက်မှာကျွန်မတို့ဝတ်ပြုကူးကွယ်ခြင်းနံပါတ်2မှာဆိုရင်စွတ်တောင်းခြင်းနံပါတ်3ကျန်းသာဖတ်ခြင်းနံပါတ်4ဘုံတော်ချီးမွမ်းခြင်းနဲ့ပေးလှူခြင်းကျွန်မတို့ရဲ့ခွေရနေနဲ့အမြဲလိုလိုနီးရဲ့အရာခွေရနေအမြဲလိုလိုပြုလုပ်တဲ့အရာဒီအရာလေးကတော့ဘာမှမဟုတ်ပါဘူးငါတို့ဘဝမှာလွတ်ဆောင်နိုင်တာပဲအဲ့ကျကျမတို့ပြင်ဆင်စားမယ်နော်ဒီတက်တဲ့ပွဲပွဲလေးအရာလေးကနေစပြီးတော့စာရမာနဲ့ချက်တာဆိုတော့ကျမတို့မေ့နေတယ်ကျမတို့ပထမဦးဆုံးဝတ်ပြုကူးကွယ်ခြင်းအရာပေါ့နော်ဒီဝတ်ပြုကူးကွယ်ခြင်းနဲ့ပတ်သက်ပြီးတော့ပေါ့နော်ကျမတို့ဟာတဲ့စာရမာနဲ့ဟာအရင်ကိုချက်တဲ့အရာတကူဒါကြောင့်ဒီ Zoom ကနေ online ကနေတဆင့်စပြီးတော့ကျမတို့ဒီမှာစပြီးထိုင်ပြီးတော့ဝတ်ပြုကူးကွယ်ခြင်းအစီအစဉ်ကျမတို့စပြီးနားထောင်ရတယ်စာရမာနဲ့ကချက်ပြီးဘာဖြစ်လို့ဆိုကျမတို့ရဲ့အဆမှာဘုရားသခင်နဲ့စသွားတဲ့အတွက်ကျင်းနေတဲ့ဒီလူကငါရဲ့ဘက်တော်တာမဟုတ်တော့ဘူးပထမဦးဆုံး तू ကဘုရားနဲ့အဆပြုတယ်ဒါဆိုတခါလေးကြာရင်ကျမတို့ဝတ်ပြုကူးကွယ်ခြင်းလုပ်တော့မယ်ဆိုတော့ကျမတို့မအားဘူးရေချိုးနေလားဒါမှမဟုတ်အပွင့်လျှော်နေလားဒါမှမဟုတ်ကျမတို့ချက်ပြုတ်နေလားအမြဲလိုလိုအကြောင်းအရာတစ်ခုခုကကျမတို့နောက်ရှက်မယ်ဒီလိုနောက်ရှက်တဲ့အခါမှာကျမမဟုတ်ဘူးငါဖရားရဲ့အလုပ်ကိုအရင်လုပ်မယ်ဖရားသခင်ကပြောတယ်ဖရားရဲ့အရင်အလုပ်ကိုကျမတို့အရင်လုပ်ဖို့အရေးကြီးတယ်နောက်မှကျန်တဲ့အရာတွေဖရားသခင်ကသူ့ဘာနဲ့သူလှုပ်ဆောင်ပေးသွားတယ်ဒါဆိုတော့စာရမဏ္ဍကိုယ်တိုင်ကလည်းဒီဝတ်ပြုကူးကွယ်ခြင်းမလုပ်ဘူးကျမတို့အမြဲလိုလိုဟန်တာတယ်ခါလေးကြာရင်ကျမတို့ပေါ်တော့ဒီ Zoom ကနေပြင်ထုတ်ရတဲ့အခါ line တွေပြတ်တောက်တယ်အစီအစဉ်တွေအကြောင်းမျိုးမျိုးကြောင့်ကျမတို့ဖြည့်ဆည်းခြင်းကိုခံရတယ်ဒါပေမဲ့ကျမတို့ဒီအရာဆုံးသက်တာကျမတို့လုပ်မှာပဲကျမကိုယ်တိုင်ကလည်းဖရားသခင်ရဲ့နှုတ်ကပတ်တော်ကိုဟောကြားတဲ့အခါမှာပေါ့နော်ကျမကိုယ်တိုင်ကလည်းဒီအရာကျမအသက်ရှင်နေတဲ့ဖရားရဲ့နှုတ်ကပတ်တော်ကိုဟောကြားခြင်းအမှုပြုလုပ်ပြုလုပ်ရမှာပဲပေါ့နော်အရင်ကျမတို့ဒီပေါ့နော်ဘိမ့်မန်ဆောင်နေဖွင့်နေချင်တာဆိုကျမတို့ဒီဘိမ့်မန်တော်တွေမှာသွားပြီးဖြတ်ရှိကိုကြောင်းနေမှာကျမတို့ဝိပုကုကွယ်ကြရတယ်အဲ့လိုဝိပုကုကွယ်တဲ့အချိန်မှာကျမတို့ကဝိပုဆောင်တော့ကျမတို့ကိုယ်တိုင်ကသွားတယ်ဒီလိုသွားမဲ့အချိန်မှာပေါ့နော်အကြောင်းအရာမျိုးကြောင့်ကျမတို့အဲကြားထဲမှာပေါ့နော်အဆင်မပြေမှုတွေအဲနောက်ပြီးတော့ပေါ့နော်အချိန်မပေးနိုင်တာတွေအများကြီးကြုံတွေ့ရမယ်ဒါကြောင့်လို့ဟိုးရခင်ဘိုးပီတွေအရဆိုကျမရဲ့အဖွားကိုယ်တိုင်ကပဲပေါ့နော်စနေနေ့ကလေး तू ချက်ပြုတ်ရမယ့်အရာ तू လှုပ်ဆောင်မယ့်အရာကိုသူလှုပ်ဆောင်တယ်စန်ဒေးကျရင်သူဖျားကိုအချိန်ပေးပြစ်တယ်။ဘာဖြစ်လို့လဲဆိုတော့ကျမတို့ကအဲ့လိုမျိုးချိုတင်မလှုပ်ဆောင်တာဘူးဆိုစာရမဏ္ဍကသူကချိုတင်စီစဉ်ပြီးတော့ကျမတို့အသက်တာမှာပြန်ပြီးတော့နေရဖို့ညီနိုင်တယ်။ဒီခါလေးကျရင်ကျမတို့ကိုယ်တိုင်တောင်မှပေါ့နော်။ဒီဝတ်ပြုကူကွယ်ခြင်းသွားတဲ့အခါနှုတ်ကပတ်တော်တွေဝင်လာတဲ့အခါမှာကျမတို့ငိုက်ပြီးတယ်။စာရကရမ်းကြိုက်တယ်။အော်မင်းဒီနေ့ငိုက်တယ်။ကျိန်းနေတယ်မင်းကတော့ဒီနေ့ကတော့နှုတ်ကပတ်တော်မင်းရဲ့နှလုံးထဲမှာမျိုးစစ်မကြအောင်ဆိုပြီးစာရအမြဲလိုကိုယူနေတယ်။ဒါဆိုမှကျမတို့ရဲ့အသက်တာမှာပေါ့နော်ဒီအရာတွေကျမတို့ပယ်ချဖို့အကောင်းဆုံးဖျားဖို့ပေါ့နော်နှိစက်ဖို့တော့ကျမတို့အသက်တာအရင်ကလုံးကြည့်လို့အပ်တယ်ပေါ့နော်အခုစီဆိုကျမတို့တော့ပို့ပြီးတော့အချိန်ဝင်ရောက်ပြီးနောက်ဆုံးသောအချိန်ကာလရောက်ပြီးစန်ဒီဆိုကျမတို့ဘယ်သွားပြီးတော့ဖះဆွတောင်းရမလဲဘယ်သွားပြီးတော့ကျမတို့နှုတ်ပတ်တော်နိုင်ရမလဲအခုစီမှာအရင်ကခက်ခဲနေတဲ့အချိန်အချို့သောနေရာတွေမှာဆိုတစ်ခုနဲ့တစ်ခုကလည်းအုပ်စုတွေပွဲတယ်ဝတ်ပြုကူးကွယ်ခြင်းမလုပ်တော့တဲ့အခါမှာပေါ့နော်တိုးတွေဟာဆိုရင်ပြက်လွင့်ပြီးတော့တိုးထိတ်ဟာဆိုရင်ပြောင်းနေတယ်လို့ပဲကျမတို့အသက်တာတစ်ခါတလေကြာရင်ကျမတို့ကြုံတွေ့ရမယ်ဒါကြောင့်မို့အိမ်နေမှာဝတ်ပြုကူးကွယ်ခြင်းမလုပ်နိုင်ဘူးပဲကျမတို့မင်းနဲ့တစ်ချိန်ညတစ်ချိန်ကိုရဲ့အိမ်နောက်မှာပေါ့နော်ဒီဝိပုကွေအစီအစဉ်ကိုလှုပ်ဆောင်သွားခြင်းအပြင်စာရမာနဲ့ဟာရံပါကျမတို့ဟာကာကွယ်နိုင်မှာပဲဖြစ်မယ်ဒါကြောင့်မလို့ပထမဦးဆုံးဝိပုကွေကျမတို့ရဲ့ခရိယံအသက်တာခိုင်မာတဲ့ယုံကြည်ခြင်း
ခိုင်မာဖို့အတွက်ဒီဝတ်ပြုပွက်ခြင်းဟာမရှိလို့ဖြစ်လို့အပ်တယ်။နံပါတ်2တစ်ဆက်ကတော့ကျမတို့စက်စာဖက်ခြင်းစက်စာစဖက်တော့မယ်ဆိုရင်ကျမတို့ကဘယ်ဟာအရင်ဥဆုံးစဖွင့်လဲဆိုတော့ကျမတို့ရဲ့လက်ကန်ဖုံးနေလက်ကန်ဖုံးနေသတင်းနေကြည့်မယ်ကျမတို့အဆုံးလုပ်မယ်ဒီချိန်မှာဆိုကျမတို့ဖုံးနေကြည့်ကြည့်တနားရီနှစ်နာရီဆိုပြီးတော့စာရမဏက်ကသူကတော့အရင်ကြိုက်တယ်မင်းကတော့ဒီနှုတ်ကပတ်တော်မဖက်ကြရတော့ဘူးဆိုပြီးသူကအရင်ကုန်နေတယ်။ဒါဆိုလို့ကျမတို့ခရစ်ယာန်တွေအသက်တာမှာဒီနှုတ်ကပတ်တော်ဖက်ကြခြင်းကအရင်ကိုကျမတို့အသက်တာမှာလိုအပ်တဲ့ဒိုင်လော့တစ်ခု။ကျမတို့မှာကြားရောက်လာမဲ့အနေရည်တွေဒီနှုတ်ကပတ်တော်ကပဲကျမတို့ကောက်ွယ်ပေးတယ်။ကျမတို့မကောင်းတဲ့ music တွေတွေ့တော့ခြင်းတွေကြားရောက်တာမယ်ဆိုရင်ဒီနှုတ်ကပတ်တော်ကကျမတို့ရှင်မှာမမမမက်တားဆီးပေးတယ်။နေအိမ်နေလို့မရဘူး။ဒီခုချိန်မှာဆူတောင်းရမယ်။ဖျားဝတ်မှာမွေးလာမယ့်အချိန်ဆိုပြီးနှုတ်ကပတ်တော်ကကျမတို့ကိုမှားယွင်းတဲ့လမ်းကြောင်းကိုလိုက်တော့မယ်ဆိုရင်ကျမတို့အမြဲလိုသတိပေးနေတယ်။ဒါကြောင့်မို့ကျမတို့ရဲ့အစိုးရကြောက်ရမယ့်အစိုးရအနေရတွေဒီနှုတ်ကပတ်တော်ကပဲကျမတို့ကာကွယ်နိုင်တယ်။ဒါကြောင့်မို့ကျမတို့ရဲ့နှုတ်ကပတ်တော်ဖတ်ကြားခြင်းမှာကျမတို့ခိုင်ဆိုင်ပို့ပေါ်တန်နဲ့တွေ့တယ်။ပို့ပေါ်တန်နဲ့ဖတ်သွားတယ်။ဒါပေမဲ့ကျမတို့အရှိမဒီဟာဆိုရင်မမမမကာကွယ်ပေးသွားတဲ့ဒိုင်နာတစ်ခုဆိုတာကျမပြောကြားခြင်းနဲ့တတိယတစ်ခုကကြတော့ကျမတို့ဆုတောင်းခြင်းဆုတောင်းခြင်းမှာတချို့သောသူတွေပေါ့နော်ဆုတောင်းတောင်းနဲ့အိပ်ပျော်သွားတယ်အိပ်ပေါ်သွားတယ်ကျမတို့တကယ်ပေါ့နော်။အော်ဆူတောင်းတဲ့အချိန်ရောက်ပြီးပိတ်မန်တော့မှဆူတောင်းတော့မယ်။ကဲဆူတောင်းကြပါစို့ဆိုပြီးစပြီးတော့အိပ်ပြီး။စပြီးတော့တကယ်ပေါ့နော်။တကယ်ကိုသူတို့အိပ်ချိန်အားနဲ့ချိန်ပေးထားတယ်ပေါ့နော်။ဒါဆိုကျမတို့အသက်တာမှာတစ်ခါတလေကြာရင်ကျမကိုယ်တိုင်တော့မှဒီဆူတောင်းခြင်းမှာပေါ့နော်။ကျမဖခင်သခင်ခွဲခတ်တဲ့လူတယောက်ဖြစ်ပေမဲ့ဒီဆူတောင်းခြင်းမှာကျမတို့အားနည်းနေရင်ကျမတို့စာရမနဲ့ကိုဘယ်လိုနိုင်ရလဲ။ဒီဆူတောင်းခြင်းအားဆိုရင်ကျမတို့ရဲ့ခရစ်ယာန်တွေအသက်တာမှာတကယ်ကိုအင်အားကြီးရဲ့လက်နက်တစ်ခုဒီအင်အားကြီးရဲ့လက်နက်တစ်ခုကျမတို့ဘယ်သူမှမဖြိုဖျက်နိုင်ဘူး။ဆူတောင်းအားကြီးရဲ့မိခင်ကြကမွေးလာတဲ့သားသမီးတွေဘိုးဘေးပြည်ပြည်နေကိုကြည့်လိုက်။သူတို့ရဲ့သားသမီးတွေဟာဆိုရင်တကယ်ပဲကောင်းချီးကိုခံစားရတယ်။ကြားရောက်လာမဲ့အန်ဒရယ်တွေကိုကျမတို့ကနှုတ်ကပတ်တော်ဆိုတဲ့ဒိုင်လာနဲ့ကာစီပြီးဆူတောင်းခြင်းဆိုတဲ့လက်နက်နဲ့ကျမတို့ဟာဆိုရင်ပြစ်ခတ်သွားမယ်ဆိုဒီစာရမဏက်ကကျမတို့တက်တာမှလုံးဝဝင်လာနိုင်လို့မရဘူးကျမတို့ရဲ့စိတ်တက်ရေးရတွေပါအစားကျမတို့ရဲ့တွေးတောမှုတွေပါအစားမကောင်းတဲ့အရာတွေဒီအရာကျမတို့ကိုဖယ်ရှားပေးရဆိုတော့ကျမပြောကြားခြင်းနေပေါ့နော်ဒါကြောင့်မလို့ကျမတို့ရဲ့အသက်တာမှလည်းပေါ့နော်ဒီဒယ်ရင်လာရဲ့အသက်တာကိုကျမတို့ကြည့်မလားဒယ်ရင်လာရဲ့အသက်တာမှတစ်နေ့၃ချိန်သူဆွတ်တောင်းတယ်သူ့ကိုတက်ပြစ်မယ်လို့ပြောရတာမှသူကဘူးမဆိုင်ဘူးဖယားကိုပဲရှစ်သွားပြီးသူဆွတ်တောင်းတယ်ဒါကြောင့်မဒိန်လာရဲ့အသက်တာချင်းနစ်ကျွေးနေကြတာသူကြသွားတဲ့လူတရားရဲ့အသက်တာချင်းနစ်တွေအကုန်လုံးကိုက်စားပြီးအယိုးပဲချန်တော့မဲ့လူတရားရဲ့အသက်တာမှာဒီဆွတ်တောင်းခြင်းအားတော့ဖခင်တခင်ကချင်းနစ်တွေရဲ့နှုတ်ကိုပိတ်ခဲ့တယ်။ဒါကြောင့်မို့ကျမတို့ရဲ့ဆွတ်တောင်းခြင်းအားဆိုတာချင်းနစ်တွေရဲ့နှုတ်မပြောနဲ့အခြားသောလူတွေဒီလိုမျိုးတကောအနာဆက်ရှိတဲ့လူတွေရဲ့နှုတ်ကိုပိတ်နိုင်တယ်။ဒါကြောင့်မို့ဆွတ်တောင်းခြင်းအားဆိုရင်ကျမတို့ရဲ့ယုံကြည်သူခရစ်ယာန်ရဲ့အသက်တာမှာတကယ်ကိုအင်အားကြီးရဲ့လက်နက်တကူကျမတို့ကတခါကြရင်ကျမတို့အသက်တာမှာဒီအင်အားကြီးရဲ့လက်နက်ကိုပိုင်ဆိုင်ထားပေးပြီဒီလက်နက်ကိုအကောင်းဆုံးဆိုကျမတို့အသုံးမပြုနိုင်ဘူးဒါကြောင့်မလို့ကျမတို့အသက်တာမှာစာရမဏက်ကလာပြီးတော့ကျမတို့အသက်တာမှာပြစ်ခတ်တဲ့အခါမှာကျမတို့ကပြန်ပြီးတော့မပြစ်နိုင်ဘူးဘာဖြစ်လို့လဲကျမတို့မှာဆူတောင်းခြင်းအားကြီးရဲ့လက်နက်ကိုကျမတို့ကအစင်းသက်မပြင်စားတဲ့မပြင်ဆင်ထားတဲ့အတွက်စာရမဏက်လာတက်ခတ်တဲ့အခါမှာလက်နက်ကိုစပြီးတော့တက်ဆင်ရတယ်ဒါကြောင့်မို့ပေါ့နော်ကျမတို့ကမတက်ဆင်မဲ့အခုချိန်ကစပြီးကျမတို့ဒီလက်နက်ကိုခိုင်ခိုင်ကဲကဲပြုလုပ်ချပါကြောက်ရောက်လာမယ့်အရာတွေကိုဒီလက်နက်အားဖြင့်ကျမတို့လုတ်ဆောင်သွားမယ်ဆိုရင်စာရမဏက်ကအရန်ကိုအဲကြောက်ပြီးတော့ပေါ့နော်ကျမတို့အသက်တာမှာပေါ့နော်တကယ်ကိုဖះရနေပြီးတော့ကာဝယ်သွားမယ်ဆိုတာကိုကျမပြောကြားခြင်းနဲ့ဒါကြောင့်မို့နောက်ဆုံးအနေနဲ့ကျမတို့နံပါတ်လေးတစ်ချက်ကိုကျမတို့ကြည့်မယ်ဆိုရင်ကျမတို့အသက်တာမှာပေါ့နော်ဒီဂုဏ်တော်ချီးမွမ်းခြင်းနဲ့ပေးလူခြင်းအသက်တာဖြစ်ဖို့အရင်ကိုအရေးကြီးတယ်။ဘာဖြစ်လို့ဂုဏ်တော်ချီးမွမ်းခြင်းလဲဆိုကျမတို့တခြင်းနေဆိုတော့မယ်ဂုဏ်တော်ချီးမွမ်းတဲ့အခါမှာကျမတို့ရဲ့အသက်တာဘာကိုကြည့်မယ်ဆိုကျမတို့ပါဇက်မှာပါဇက်တက်တက်ပဲကျမတို့ဆူသွားတယ်ခလုံးသားမပါဘူး။ဖျားသခင်ကိုယ်တိုင်ပြောတယ်ကျမတို့ရဲ့ရင်ထဲနှလုံးသားထဲမှာကြတဲ့ချီးမွမ်းခြင်းကိုအရင်လူခြင်းနဲ့ဒါကြောင့်မို့ဒီဓမ္မတခြင်းတမူချင်းနေရဲ့နောက်ွယ်မှာတကယ်ကိုထုတ်ပတိတယ်တကယ်ကိုခံစားရတဲ့အရာတွေပေါ့နော်တကယ်ကိုဖြစ်ပျက်နေတဲ့အရာတွေဒီရေးသားတဲ့လူတွေအရဆိုသူတို့အသက်တွေချွေးတွေခံစားချက်ပေါင်းများစွာနဲ့သူတို့ဟာရေးပွဲခဲ့တဲ့တချင်းတွေပဲဖြစ်တယ်ဒါကြောင့်မို့ကျမတို့ကဒီလိုမျိုးဂုဏ်တော်ချီးမွမ်းတဲ့အခါမှာပေါ့နော်ကျမတို့မှာစရောက်လာမဲ့အဆိုးတွေအလုံးကိုဒီဂုဏ်တော်ချီးမွမ်းခြင်းအဖြစ်တော်လည်းကောင်းပျော်ရွှင်မှုအသက်တာကိုကျမတို့ပေးတယ်ဘယ်အရာပဲဖြစ်ဖြစ်ကျမတို့အသက်တာမှာစင်ရည်တည်ဖြစ်စေချမ်းသာတည်ဖြစ်စေနာမကျင်းတည်ဖြစ်စေကျမတို့တက်တာမှာဂုံတော်ချင်းမွတ်တက်တဲ့အသက်တာဖြစ်ဖို့အရေးကြီးရယ်ကျမတို့အဆင်ပြေနေတဲ့အချိန်မှာကျမတို့ဂုံတော်ချင်းမွတ်နေကျေးဇူးတော်ချင်းမွတ်ခြင်းနေပြုလုပ်ပြီးတော့တကယ့်ကိုအဆင်မပြေတဲ့အချိန်လည်းရောက်တော့မချင်းမွတ်နိုင်တော့ဘူးပေါ့နော်အဲဒါဒီအကြောင်းနဲ့ပတ်သက်ပြီးပေါ့နော်ကျမတို့ဒီရွာမှာသွားတဲ့အခါမှာပေါ့နော်အဲဆယ်တဲ့အောင်စင်းတွေထွက်တဲ့အခါမှာအိမ်သားလူလူကဆယ်တဲ့အောင်စားတဲ့အတွက်အဲဂုံတော်တွေချင်းမွတ်ကြတယ်အဲကျေးဇူးတော်တွေချင်းမွတ်ကြတဲ့အချိန်ဒါပေမဲ့အိမ်တအိမ်ကတော့သူ့ရဲ့တမိဖြစ်တဲ့သူကဆယ်တန်းကြတယ်ဒါပေမဲ့သူချင်းမွတ်နေဖျားသခင်ကုန်တော့သူချင်းမွတ်နေဘာဖြစ်လို့ဆိုကျမတို့အသက်တာမှာပေါ့နော်အကောင်းနေကြရမှာချင်းမွတ်တဲ့အသက်တာ
ဖြစ်ဖို့ပေါ့ဖြစ်ဖို့ထက်အကောင်းကြောက်ရည်ဖြစ်စေအဆိုးကြောက်ရည်ဖြစ်စေဒီလိုမျိုးပေါ့နော်ယောဘရဲ့အသက်တာလို့ချီးမွမ်းတဲ့အသက်တာဖြစ်ဖို့အရင်ကအရေးကြီးတယ်။ဒါကြောင့်မလို့ယောဘရဲ့အသက်တာကျွန်တော်တို့ယုံကြည်သူဘိုးဘေးတွေရဲ့အသက်တာကျွန်တော်တို့ကြည့်မယ်ဆိုရင်အဆိုးကိုကြောက်ရတဲ့ခါမှလည်းသူတို့လက်ခံနိုင်တဲ့ဆွမ်းအောင်သူတို့ရှိတယ်။ဘလောက်ပဲသူတို့အသက်တွေ stake stake သူတို့အတွက်အရင်ကကုန်ယူရဲ။ဒါကြောင့်မလို့ကျွန်တော်တို့အသက်တာမှာလည်းပေါ့နော်အဆိုးကြီးကြောက်ရတဲ့ဖြစ်စေအကောင်းကြီးကြောက်ရတဲ့ဖြစ်စေကျွန်တော်တို့အမြဲလိုလိုကုန်ကုန်ချီးမွမ်းတဲ့အသက်တာဖြစ်ဖို့အရင်ကအရေးကြီးတယ်။ဒီရာနဲ့ပတ်သက်ပြီးပေါ့နော်တမန်တော်ဝိတုအခန်းကြီး16အပိုင်ငယ်25မှာဆိုရင်တကောင်အချိန်၌ပေါလုနှင့်တိလာတို့သည်ပထနာပြု၍ဘုရားသခင်ကိုချီးမွမ်းလေ။တခြင်းဆိုလေထောင်ထဲမှာနှောင်ဖွဲ့ခြင်းကိုခံရတော်သူသည်နားထောင်ကြ၏တဲ့။ဒီကြောင့်အလေးမှာဆိုရင်ပေါလုနဲ့တိလာထောင်ထဲမှာကြာနေတယ်။ထောင်ကြာနေတဲ့အခါမှာကျွန်တော်တို့ထောင်ကြာတယ်ဆိုတာလွယ်လွယ်ကူကူကြတဲ့ရာမဟုတ်ဘူး။ထောင်ထဲမှာရိုက်နှိမ့်မှုတွေတန်နေခံရမယ်။ညစ်ပန်းနှိမ့်ဆက်မှုတွေခံရမယ်။ဒါပေမဲ့ဒီထောင်ကြာနေတဲ့အချိန်မှာတော့သူကဂုံကုန်ချီးမွမ်းကြတယ်ဘလောက်တောင်တမန်တော်ရဲ့အသက်တာနော်။ဒီခါကြာရင်ဘုရားသခင်ခွဲကနဲ့တမန်တော်တွေအသက်တာအရင်လေးစားဖို့ကောင်းတယ်။သူတို့ကဘဝမှာခက်ခဲနေကြမ်းတမ်းနေဘုရားသခင်ရဲ့ကုံတော်ကိုချီးမွမ်းတတ်လေပဲ။ဒါကြောင့်မို့လို့သူတို့ချီးမွမ်းတဲ့အတန်ကိုကြားတဲ့အခါမှာပေါ့နော်။ထောင်တကားတွေတောင်မှပေါ့နော်ပွင့်ထွက်ကုန်နေအကုန်လုံးလို့။ပွင့်ထွက်ပြီးတော့ပေါ့နော်ဒီအရာကိုကျွန်မပြောမယ်လို့တစ်ခါကြီးချီးမွမ်းခြင်းရဲ့အသက်တာမှာအစိုးရရာဆိုရင်ကျွန်မတို့အသက်တာမှာအကောင်းကြီးဖြစ်ပြီးတော့ထောင်တကားတွေရာဆိုရင်ပွင့်ထွက်ပြီးတော့ပေါ့နော်တကယ့်ကိုပေါ့နော်သူတို့ရဲ့ချီးမွမ်းခြင်းရာဆိုရင်ဖျားရဲ့ရှင်းမှာပေါ့နော်ကောင်းမှုနဲ့ချီးမွမ်းခြင်းဖြစ်တယ်ဆိုတာတွေ့ရတယ်။ဒါကြောင့်မလို့ကျမတို့အသက်တာမှာပေါ့နော်မိုးစလေးကနေစပြီးတော့ကျမတို့ချီးမွမ်းတတ်တဲ့အသက်တာဖြစ်ဖို့စပြီးတော့မိုးစလင်းပြီဆိုတာနဲ့အဲဒီနေ့တော့ဘာချက်ရမလဲဒီနေ့တော့အဆင်မပြေဘူးလက်ထက်မှာပတ်စံကလည်းမရှိဘူးဆိုပြီးကျမတို့ပေါ့နော်အနှုတ်လက္ခဏာစာမှုတွေ့တော်လူများကာလပတ်လုံးကျမတို့ဘဝအသက်တာမှာအနှုတ်လက္ခဏာတွေပဲစပြီးတော့တွေ့လိမ့်မယ်။အော်ဒီနေ့ကတော့ဖျားသခင်ကငါ့ကိုအကောင်းမှုဆုံးစာတောက်ခွင့်ကိုပေးမယ်။ကောင်းကောင်းမှုမဒီနေ့ကတော့အိမ်တော်မိသားစုနဲ့ငါပြိနေပဲဖြစ်ဖြစ်စားနေဖြစ်ဖြစ်စားရတဲ့အခါမှာကျမတို့ကျေးဇူးတော်ချီးမွမ်းလိုက်ပါကျမတို့ရဲ့အသက်တာမှာချီးမွမ်းလေလေဖခင်တစ်ခင်ချီးမွမ်းခြင်းတိုင်းကိုကောင်းချီးမင်္ဂလာတွေကိုကျမတို့အဲပေးရဆိုတာကိုကျမတို့သိရမယ်ဒီလိုပဲယောရှုမဆာအခန်းကြီး6မှာကျမတို့ဘာကိုတွေ့ရလဲဆိုဒီဣသရေလလူမျိုးတွေဟာဆိုရင်တဲ့ချီးမွမ်းခြင်းရာပြုလုပ်တဲ့အခါမှာဒီလိုကြီးမားခိုင်ခန့်တဲ့ယေကြီးခေါ်လို့မြို့ကြီးမြို့ရိုးကြီးတောင်မှခိုင်ခန့်ပါတယ်ဘယ်သူမှဖျော်ဖြဲလို့မရပါဘူးဆိုတဲ့ဒီရေယူကွန်မြူကြီးမှာတော့မှာပေါ့နော်တကယ်ကိုကွက်အပ်ပြီးတော့ပေါ့နော်ပျက်စီးသွားတယ်ဆိုတာတွေ့ရတယ်ဒါကြောင့်မို့ချီးမွမ်းခြင်းအရာဆိုရင်အရင်ကိုအဲလူတယောက်ရဲ့အသက်တာမှာပေါ့နော်အစိုးရကိုဘေးဖယ်တယ်မကောင်းတဲ့အရာတွေကိုတကယ်ကိုပျက်စီးပြီးတော့ပေါ့နော်အံ့ဩပွဲတွေ့ရှိရတယ်ဆိုတာတွေ့ရတယ်ဒီဟာဆိုရင်နှုတ်ပတ်တော်ထဲမှာပြောကြားထားခြင်းနဲ့ဟုတ်ဖြစ်တယ်ပေါ့နော်ကျွန်မပြောကြားခြင်းမဟုတ်ဘူးထောင်တကားပွင့်သွားတယ်တိနာနဲ့ဘောလုံးနဲ့တိလာသူတို့တွေချီးမွမ်းလိုက်တယ်ဒီလိုပဲဣသရေလလူမျိုးတွေရေယူကွန်မြူကြီးကိုအဲချင်းမလိုက်တဲ့အခါမှာရေးခေါမျိုးကြီးရဆိုရင်ပျက်စီးသွားတယ်။ဒါအောင်ဆိုလဲပေါ့နော်။ဒီချင်းမချင်းအသက်တာဘလောက်တောင်အင်အားကြီးတဲ့မုံတိုင်းတစ်ခုဘလောက်တောင်အင်အားကြီးတဲ့အရာတစ်ခုကျမတို့ပိုင်ဆိုင်ထားလဲ။ကျမတို့အဲ့ဒါကြောင့်မဖယ်ရအောင်ဆိုကျမတို့ဘုံတက်ဖို့အရင်ကအရေးကြီးတယ်။ကျမတို့ရရှိခြင်းပေးဆောင်ခြင်းဆိုတာကျမတို့ဝိပုကုက္ကခြင်းနေ၊စံသာဖတ်ခြင်းနေ၊စွတ်တောင်းခြင်းနေဆိုတာကျမတို့အသက်တာမှာပေါ့နော်။ချင်းမချင်းနေဆိုတာဖျားသခင်ပေးထားတဲ့လက်နက်တွေပဲဒီလက်နက်တွေကန်ဆောင်ပြီးတော့ကျမတို့ကထိုင်ပြီးတော့ဘာလုပ်နေလဲဆိုပြီးတော့ကျမတို့ပြင်ဆင်စားရမယ်။ငါဘာလုပ်နေလဲဒီနေ့မှငါဘာတွေများလှုပ်ဆောင်နေလဲဆိုပြီးကိုယ်သက်တာမှာပြန်ပြီးတော့လှုပ်ဆောင်ပေါ့နော်။စင်စစ်တက်ဖို့အရန်ကိုအရေးကြီးတယ်။ဒီလိုပဲပေါ့နော်ဂုဏ်တော်ချီးမွမ်းခြင်းနဲ့အတူပေးလူခြင်းအသက်တာမှာလည်းအဓိကလိုအပ်တယ်။ကျမတို့အခုချိန်မှာဆိုရင်အစင်ပြေနေတဲ့အချို့သောသူတွေစားစရာတောက်စရာမရှိဘူး။ဆန်နေနိုင်လူတွေအခြားသောတပါသောလူတွေစက်တုံနေစီတွေပေါ့နော်။ကျမတို့တအားနိုင်ကြအောင်ကျမတို့လူတန်းတက်ဖို့အရန်အရေးကြီးတယ်။နည်းသည်ဖြစ်စေများသည်ဖြစ်စေကိုပြောလိုက်တဲ့စကားလေးတစ်ခုကြောင့်ကိုဘအသက်တာမှာလူတန်းတက်ဖို့အရန်အရေးကြီးတယ်။ဒါကြောင့်မို့ကျမတို့ဒီမနက်ခင်းချိန်တိုင်းမှာကျမတို့ဖျားကိုအချင်းပေးပြီးတော့ထိုင်နေတဲ့ညိုစီသူတာသမီတယောက်စီရဲ့အသက်တာမှာလည်းဖျားတခင်ကျမတို့ကပထမဦးဆုံးကျမတို့ရရှိတဲ့အချိန်တိုင်းကိုလူတန်းလိုက်ခြင်းပဲဖြစ်တဲ့။ကျမတို့အဲ့လိုရရှိတဲ့အချိန်တိုင်းကိုလူတန်းလိုက်ခြင်းအပြင်ကျမတို့အသက်တာမှာဖျားတခင်ကျမတို့အချင်းပေးလိမ့်မယ်။လိုအပ်တဲ့အရာတွေကျမတို့အချိန်ပေးပြီးပြင်ဆင်ပေးမယ်ဖြစ်ဖြစ်တယ်။ဒါကြောင့်မို့ကျမတို့ကဝေရေးချင်းရဲ့လူတန်းမှကျမတို့ကကြီးမားတဲ့လူတန်းမှုတွေပြုလုပ်မှကျမတို့လူတန်းလာမှာပေါ့။ဒီလိုပဲပေါ့နော်ကျစားထဲမှာဓမ္မသစ်ထဲမှာပြောကြတယ်ဒီမုဆုငါမုဆုမရဲ့ဒင်းငါးပြားနှစ်ပြားကျင်းညီပြားတမိုးမရှိတဲ့ကျင်းညီပြားနှစ်ပြားတော့မှဖြတ်ပြင်အတိမတ်ပြုတယ်။ကျမတို့ရဲ့နှလုံးသားမှာရှိတဲ့ပေးလူခြင်းအရင်ဝေကြီးရဲ့ကျမတို့ပေါ့နော်ဒီကြောင်းကျွတ်တဲ့အချိန်ကျစားကြောင်းကျွတ်တဲ့အချိန်မှာတငယ်ချင်းတွေကပေါ့နော်သွားပြီးတော့ဒီမှာတော့ KBC ဆေးရုံမှာရှိတဲ့လိုအပ်တဲ့လူနာတွေအတွက်သွေးတွေသွားပြီးတော့လူဒန်းနဲ့ပေါ့နော်လူဒန်းတဲ့ခါမှာကျမတို့ရဲ့ခန္ဓာစိတ်ဝိညာဉ်၃ပါးစလုံးဟာကျမတို့လူဒန်းလုံးရတယ်
ကျမတို့ကအခုကခန္ဓာဆိုရင်ကျမတို့ဖျားခေပန်းစင်ပါတယ်လိုအပ်တဲ့လူတွေသွေးလို့တဲ့လူတွေအတွက်ကျမတို့လူဒန်းပေးခြင်းအဖြစ်လေဒါဆိုလေလူဒန်းစစ်တစ်ခုပဲဒီလိုပဲကျမတို့ရဲ့စိတ်တွေးတော်မှုစိတ်တွေအခုဒီမှာထိုင်ပြီးတော့ဝတ်ပြုကိုယ်ွက်ခြင်းပေးလိုက်တဲ့အချိန်နေဆိုတာလေကျမတို့ဘဝတက်တာမှာပေါ့နော်လူဒန်းစစ်တစ်ခုပဲဒီလိုပဲကျမတို့ရဲ့ဝိညာဉ်ရေးအသက်တာမှာကျမတို့ချမ်းသာဖြစ်ခြင်းပေးခြင်းပေးလူခြင်းပြုလုပ်မှုတစ်ခုလာရဆိုရင်လူဒန်းစစ်တစ်ခုပဲဒါကြောင့်မို့ကျမတို့အသက်တာမှာပေါ့နော်ဒီအဲဒီပေါ့နော်စရုတ်ရမျိုးမှရှိရမဟုတ်ဆိုမှဆိုရင်သူ့မှာရှိတဲ့အစားအသောက်ကိုပေါ့နော်နောက်ဆုံးအချက်လေးကိုသူစားပြီးတော့တေရတော့မဲ့အချိန်မှာပေါ့နော်သူကဆိုရင်လွတ်အပေါ့နော်ဒီအစ်လစ်တောင်းစားတဲ့အချိန်မှာပေါ့နော်သူချက်ချင်းမဲ့ဒီအစားအသောက်ကိုပေးလိုက်တယ်ဒါကြောင့်လို့ဒီလိုအစားစားတောက်တဲ့အချိန်ကာလတောက်ဆိုလို့မှသူရဲ့အိမ်တော်မှာဆိုရင်စားစရာပြည့်စုံနေဆိုတာတွေ့ရတယ်ဒီလိုပဲပေါ့နော်အဲကျမတို့အသက်တာမှာလည်းပေါ့နော်ဒီလိုလှုပ်ဆောင်ခြင်းအဖြစ်အမြဲလို့ဖျားသခင်ရဲ့ကောင်းချီးမင်္ဂလာဆိုတော့အဲကျမတို့အပြည့်အဝခံစားရတယ်ပေါ့နော်အခုဆိုရင်ကျမဆိုရင်ဒီအလုံးအိမ်မှာစပြီးတော့ဖျားသခင်အမှုတော်ထမ်းပြီးတော့ဒီမှာစနေရပေါ့နော်ဆက်ဘူးနဲ့တူနေရကာလာပတ်ကာလာတခြားလုံးကျမတို့ပေါ့နော်ကျမနေရကာလာပတ်ဆောက်တခါမှစံပြတ်တယ်ဆိုတာမရှိဘူးဖျားသခင်အမြဲလို့ပြင်ဆင်ပေးတယ်ကျမတို့တနစ်တာတနစ်တာစားဖို့တောက်ဖို့အတွက်ဖျားဘာဖြစ်လို့လဲဆိုတော့ဖျားခင်ကဘာပြောလဲဆိုတော့ तू आ စာငက်တခါကမှဖျားခင်ကပေါ့နော်မပြစ်ထားဘူးပေါ့နော်ဒါကြောင့်မို့ကျမတို့အသက်တာမှာလည်းပေါ့နော်ခွေရဲ့ယုံကြည်သူတရားဖြစ်လာပြီဆိုဒီဟာတွေနဲ့ကျမတို့အသက်တာမှာအမြဲလို့ခွာယူရမယ်ကျမတို့အသက်တာမှာဘာတွေပေးလို့နိုင်လဲကျမတို့အဝေးစားတွေပေးလို့နိုင်လားဒီလိုမျိုးဒေါ်ကာကဲ့သို့အဝေးစားတွေပေးလို့လဲ तू ချုပ်လုပ်ပြီးတော့လှူဒန်းတယ်ဒါကြောင့်မို့ तू တင်နေတဲ့အချိန်မှာတော့ဆူတောင်းခြင်းအပြင် तू အသက်တာတဖန်ပြန်လဲပြီးတော့ရှင်းတယ်ပြီးတော့နောက်တစ်ဖန်ပြန်ပြီးတော့လူဒန်းခွင့်လှုပ်ဆောင်ခွင့်ကိုပေးတယ်ဒါဆိုတော့ကျမတို့အသက်တာမှာပေးလူချင်းဆိုတဲ့အရာမှာကျမတို့ရရှိရအရာအကောင်းဆုံးဆိုခွင့်ငါတက်ဖို့အရေးကြီးတယ်ဒါဆိုတော့ဒီမှာရှိတဲ့ယုံကြည်သူခွင့်ရတယောက်စီရဲ့အသက်တာမှာကျမတို့ကဆိုရင်ဒီအချက်လေးချက်အားဖြစ်တော့လကကျမတို့အမှုမဲ့အမှတ်မဲ့ဖြတ်စော်သွားတဲ့အရာလေးလေးခုဖြစ်တယ်အဲကျမတို့ဝိပုကိုကွယ်ခြင်းဆွတောင်းခြင်းစက်စဖက်ခြင်းဂုဏ်တော်ချီးမွမ်းခြင်းနဲ့ပေးလူချင်းအသက်တာဒီလေးခုအားဖြင့်ပေါ့နော်ကျမတို့အသက်တာမှာစာရန်အနိုင်သွားမယ်စာရန်ဟာဆိုရင်အရန်ကိုစောက်တဲ့အရာသူ့ဘဝမှာခရီးရယောဂီသူခရီးရနေအတွက်မလုံစင်ချင်တဲ့အရာကိုကျမတို့ကဆိုရင်စာရန်မာနတ်ကိုအနိုင်ယူဖို့အတွက်လှုပ်ဆောင်ခြင်းအားဖြင့်တကယ်ကိုဘုရားသခင်ရဲ့ရှင်မှာလူအလုံးရောဘုရားကိုမသိသေးသောသူတွေရဲ့အရှင်မှာကျမတို့ရဲ့အောင်ခြင်းအသက်တာကိုကျမတို့ဘဝမှာဘုရားသခင်ကပေးရှိပြီးတော့ကျမတို့ရဲ့အိမ်တော်မှာဆိုရင်အငဲလို့လို့စင်စပိုင်းတွေနဲ့ကြိုးရမယ်ဆိုတာပြောကြရင်လည်းကျမရဲ့နှုတ်ပတ်တော်အများနဲ့ပြောစားချင်ပါတယ်။နောက်ဆုံးအနေနဲ့ကျမတို့များတစ်ပိုက်ကိုဖတ်ကြပါမယ်။သုတ္တဇံအခန်းကြီး၅အပိုင်းငယ်ချင်းငါသားတင်သည်တမတရရှိရေတင်ဤနှုတ်ခမ်းသည်သိပ္ပံအတက်ကိုစောင့်မိကြ။ငါပညာကိုမကြုံငါပေးသောဉာဏ်တို့တင်ကိုနားလည်တော့တဲ့ဖြားခင်ပေးရဉာဏ်နဲ့ကျမတို့ကပညာတတိနဲ့အမြဲလို့စောက်သားပြီးတော့နားထောင်ခြင်းအပြင်ကျမတို့အသက်တာမှာဆိုရင်အရာခသိမ်းမှာစာရင်အနိုင်ယူပြီးအမြဲတက်တာကိုပြောမယ်လက်ရှိမယ်ဆိုတာပြချင်နေကျမရဲ့နှုတ်ကပတ်တော်ကိုအများနဲ့ပဲကိုယ်ကပေးချင်ပါတယ်ကျမတို့ပြောစီရင်ပြဆိုအောင်ပြပါစေ